အားလုံးပဲမင်္ဂလာပါရှင်အခု teacher သင်မဲ့သင်ခန်းစာလေးကတော့ Grade 10 Chemistry ပေါ့နော် Chapter 6 Acid Bases and Saltsဟုတ်ပြီနော်အဲ့ဒီ acid bases and salts ရဲ့ဒီမှာ teacher 6.1 ပေါ့နော် acid and their properties ဆိုရဲ acid နဲ့သူ့ရဲ့ဂုဏ်သတ္တိများကို teacher တို့သင်မှာဖြစ်ပါတယ် chemical properties ဓာတုဂုဏ်သတ္တိကဲဒီဟာမှာတော့သားတို့သမီးကို check ကြပါမယ်နော်မှတ်ကိုမှတ်ထားပါမယ်ဒီ equation လေးတွေပေါ့နော် acid နဲ့ဓာတ်ပြုတဲ့ဟာမှာဟုတ်ပြီနော် acid က react with matter နော် matter နဲ့ဓာတ်ပြုတဲ့အခါမှာဆိုရင် to form ပါထွက်လာလဲဆိုတော့ salts and hydrogen စားနဲ့ hydrogen ထွက်လာပါတယ်တဲ့ကဲဒီမှာဆိုရင် teacher တို့ physical state လေးတွေကိုလည်းသတိထားပြီးတော့မှတ်ပေးရမယ် matter ဒီ teacher တို့ matter ကတော့သားတို့သမီးကိုသိထားပြီးသား matter เนาะဘယ်နှမျိုးရှိလဲ teacher လောလောဆယ်တင်ထားတာဒီအခု20လောက်ပေါ့เนาะတင်ထားတယ်အဲ့ဟာလေးသားတို့သမီးကိုသိလိမ့်မယ် matter ကအခုဒီမှာတော့ဥပမာပြထားတော့ calcium ပေါ့ calcium ဒီ solid အထူးသဖြင့် matter အများစုဒီ solid state ဖြစ်ပါတယ်အဲ့ဒီမှာတခု mercury ပဲ at room temperature မှာ mercury ဒီ liquid ပေါ့เนาะအဲ့ဒါလေးတခုပဲမှတ်ထားမှာပါကျန်တာအားလုံးနေဒီ solid တွေပါဟုတ်ပြီနော်တတ်တူလေးอ่ะပြီးတော့ acid dilute လို့ပြောထားတာဆိုတာဒီဒါတို့တမျိုးမှတ်ထားပါ dilute ဒီရေရောထားပြီးသားဟုတ်ပြီနော်ရေရောထားပြီးသား acid ဖြစ်ပါတယ်နည်းနည်းလို့ပေါ့အပြည့်နဲ့ acid ကိုရေရောလိုက်တာပေါ့နော်အဲ့ဒါလေးတစ်ခုမှတ်ထားရမယ်အဲ့တော့ metal နဲ့ acid နဲ့ဓာတ်ပြုတဲ့အခါမှာဘာထွက်လဲဆို salt plus hydrogen ထွက်တယ်စားနဲ့ hydrogen ထွက်ပါတယ်တဲ့ဒါဒီအခုဒီချက်ပေါင်းခတ်ထားတဲ့အရာလေးကတော့ဒါတို့တမျိုးလုံးဝထည့်ထားရမယ်အရာပေါ့နော်အဲ့ညမှာ metal ညမှာမျိုးစုံပြောင်းလို့ရတယ် calcium မဟုတ်ဘူး sodium လည်းပြောင်းလို့ရတယ်အဲ့ဒါဆိုရင် salt solution ဒီချက်သင်ထားပြီးသားပါရှေ့အခန်းမှာပေါ့နော် chapter 3မှာသင်ထားပြီးသား salt မှာအပိုင်းတစ်ပိုင်းပါတယ် first part ဒီဘာလဲ metal ကိုရေးပြီးတော့ second part ဒီဘယ်ကနေထွက်လာတာကိုပြောတာလဲဆိုတော့ acid radical ပေါ့နော် acid radical လေးကိုသူတို့နှစ်ခုကိုပေါင်းထားတဲ့ဟာကို salt ပေါ့နော်စားလို့ခေါ်ပါတယ်စားဆိုရင်သူ့ရဲ့ state ဒီအမြဲတမ်းမှတ်ထားပါ aqueous ထွက်ပါတယ်ဟုတ်ပြီနော်စားဆိုတာနဲ့ teacher တို့ aqueous ထွက်မယ်ပြီးတော့မှ teacher နောက်ဆက်သွားရင်းထဲမှာတစ်ခုထူးခြားတာလေးပြောပြပေးမယ်နော်ကဲဟုတ်ပြီဒါဆိုရင်အခု teacher တို့စက်ကြည့်အောင် calcium Ca solid state လေးရေးဖို့မမိနဲ့เนาะ metal အားလုံးဒီ solid ပါ mercury တခုကလွယ်လို့ပေါ့နော် mercury ကတော့ liquid ပေါ့နော် calcium solid plus hydrochloric acid dilute equals to ဟုတ်ပြီနော်ဒီ completely reaction ဖြစ်တယ်ပေါ့နော် hydrochloric acid က HCl aqueous ပေါ့နော်equals to calcium chloride plus hydrogen အဲ့မှာဆိုရင် teacher တို့ဒီမှာဥပမာဆိုပါစို့ teacher တို့ဒီလိုနှစ်ချမ်းခွဲပြီးတော့လည်းမှတ်လို့ရတယ် calcium ဒီ Cl နဲ့ဓာတ်ပြုမယ်ဒါကြောင့်မလို့ calcium chloride အဲ့တော့ teacher ရှေ့မှာလဲ oxidation number တွေတင်ထားပြီးသားပါ calcium ဒီဘယ်လောက်ရှိရလဲ positive 2ရှိတယ် chlorine ဒီ acid radical လာတယ် hydrogen တစ်လုံးပဲဖယ်ထုတ်တဲ့အတွက်သူ့မှာ1 minus ပေါ့နော်ဒါမှ1 minus or minus 1ပေါ့နော်1 minus ရှိရဲဒါဆိုရင် teacher ကအလွယ်မှတ်နည်းလေးတင်လိုက်တယ် oxidation number ညှိနည်းနဲ့တော့မတင်လိုက်ဘူးချက်ချေကမြောက်ကြည့်လိုက်ပါဒါဆိုရင် CaCl2 ဆိုပြီးတော့ထွက်ပါတယ်ဟုတ်ပြီနော် CaCl2 aqueous စားရည်အမြဲတမ်း aqueous ပါ plus hydrogen H2 gas hydrogen တွေကတော့ gas ဟုတ်ပြီနော်ဒါဆိုရင် teacher တို့အဲ့မှာ equation တစ်ခုကိုပြီးသွားတာ ਨੇ what ပြီးသွားရင် symbol ရေးတယ် symbol ပြီးသွားရင် state တွေထည့်ရမယ် state တွေထည့်ပြီးသွားလို့ရှိရင်ဘာလုပ်ရမလဲဆိုတော့ teacher တို့ equation ညှိရမယ်အဲ့ဒါလေးသတိထားပါအမြဲတမ်း equation ညှိဖို့မမေ့ပါနဲ့နောက်ဆုံးအားလုံးပြီးသွားပြီဆိုရင် equation လေးပြန်ကြည့်အောင် calcium တစ်လုံးညီသွားပြီဟုတ်ပြီနော်ဒီက calcium တစ်လုံးနဲ့ဒီက calcium တစ်လုံးညီသွားပြီ hydrogen ကနှလုံးဖြစ်နေပြီစပြီးတော့ဒီမှာလဲ chlorine ကနှလုံးဖြစ်နေတဲ့အတွက် HCl hydrochloric acid မှာဘာလုပ်လိုက်မလဲ2မြောက်လိုက်မယ်ဟုတ်ပြီနော်မြောက်လိုက်တဲ့အခါကျ hydrogen နှလုံး chlorine နှလုံးဖြစ်သွားပါပြီဟုတ်ပြီဒါဆို teacher ပြန်မှတ်မယ် metal နဲ့ acid နဲ့ဓာတ်ပြုတဲ့အခါမှာ salt plus hydrogen ထွက်တယ်ကဲနောက်တစ်ခု number 2ကကြတော့ teacher တို့ acid react with metal oxide and hydroxide metal oxide သို့မဟုတ် hydroxide နဲ့ဓာတ်ပြုတဲ့အခါမှာဆိုရင် to form salts and water only salts နဲ့ water ဟုတ်ပြီနော်စားနဲ့ရေထွက်ပါတယ်တဲ့ဒါဆိုရင် teacher metal oxide calcium oxide ပေါ့နော် solid plus hydrochloric acid dilute နော် HCl aqueous equals to ဟုတ်ပြီနော် completely reaction salt plus water ဆို calcium chloride plus water ခုနကပဲ teacher နှစ်ချမ်းခွဲပြမယ်နော် HCl ကို teacher တို့ HCl ကဘယ်သူပါမှာလဲ acid radical က Cl ဖြစ်တယ်ဒီဘက်က calcium oxide ကကြတော့ teacher တို့ metal ပေါ့နော် metal
calcium ထွက်မယ်အဲ့တော့ calcium chloride ဆိုတော့ CaCl2 aqueous plus H2O water liquid ရမယ်နော်အဲ့လိုပဲပြီးသွားလို့ရှိရင်ထုံးစံအတိုင်းဒီကျတော့ဘာလုပ်ရမလဲ equation ညှိမယ်ကဲနောက်တစ်ခုကကြတော့ teacher what equation ညှိရေးမယ် calcium hydroxide plus sulfuric acid equals to ဘာထွက်မလဲဆိုတော့ reaction ပေါ့နော် completely reaction salt plus water salt က teacher ထုံးစံအတိုင်းပဲ calcium hydroxide ကဘယ်သူ့ကိုပဲယူမှာလဲ metal ဖြစ်တဲ့ calcium ကိုပဲယူပြီးတော့ sulfuric acid က acid radical sulfate ပေါ့နော် SO4 ကိုယူမယ်ယူလိုက်တဲ့အခါမှာ calcium sulfate solid plus water အဲ့ဒီမှာเนาะ calcium sulfate ဒီ teacher ကို solid အဆိုင်ခဲဖြစ်ပါတယ်အဲ့ဒါလေးတကူမှတ်ထားပေးပါထူးခြားချက်เนาะ calcium sulfate solid barium sulfate ဆိုပြီးလာပါလိမ့်မယ်အဲ့ဒါဒီလဲ solid ပါ sulfate တွေနဲ့ပေါ့เนาะပေါင်းတဲ့ calcium တွေ barium တွေဒီအမြဲတမ်းစားဖြစ်ပေမဲ့ solid ပဲထွက်ပါတယ်အဲ့ဒါလေးတကူမှတ်ထားပေးပါ salt ဆိုတိုင်းကဒီကျတို့က aqueous လို့ပြောလို့မရဘူး sulfate နဲ့လာပေါင်းတဲ့ပေါ့နော် calcium နဲ့ barium ဒီ solid ပဲထွက်ပါတယ်ဒါနော်တောက်လျှောက် salts တွေက aqueous တွေလို့ထွက်လာပြီးတော့မှဒါလေးက calcium sulfate က solid အနေနဲ့ထွက်တာပါထုံးစံတိုင်းပြီးသွားလို့ရှိရင် teacher တို့ဘာလုပ်မလဲ equation ညှိမယ်နောက်တစ်ခုနံပါတ်3ကကြတော့ acid react with carbonate တွေနဲ့ဓာတ်ပြုမယ် teacher တို့เนาะ to form as salts ဟုတ်ပြီเนาะ carbonate တွေနဲ့ acid နဲ့ဓာတ်ပြုတဲ့အခါမှာစားနဲ့ carbon dioxide plus water ထွက်ပါတယ်အဲ့လိုပဲ metal carbonate ဖြစ်တဲ့ calcium carbonate နဲ့ hydrochloric acid dilute aqueous နဲ့ဓာတ်ပြုတဲ့အခါမှာထုံးစံတိုင်းပဲ calcium carbonate ကစီကနေပြီးတော့ calcium metal ထွက်မယ်စားဖြစ်ဖို့အတွက် hydrochloric acid စီကနေပြီးတော့ acid radical chlorine ထွက်မယ်အဲ့တော့ပေါင်းလိုက်တော့ CaCl2 aqueous plus ဟုတ်ပြီနော် carbon dioxide plus water ရမလားဒါဆိုရင် calcium chloride ဒီမှာကျတော့ soft ဖြစ်တဲ့အတွက် aqueous ပဲထွက်တယ်ခုနက sulfate တစ်ခုတည်းဒါလျင် solid ပြန်ထွက်တာစားမှာရမယ်နော်အနေကြရဲဆိုတဲ့သဘောကိုပြောတာပါထုံးစံတိုင်းပြီးရင် teacher တို့ဘာလုပ်မလဲ equation ညှိမယ်ကဲဒါဆိုရင် teacher တို့ဒီ acid ကိုပေါ့နော် chemistry in daily life teacher တို့နေ့စဉ်ဘဝတွေမှာဘယ်လိုမျိုးအသုံးချနေလဲဆိုတာကိုကြည့်ရအောင် some example of most common uses of acid in daily life teacher တို့နေ့စဉ်ဘဝမှာဆိုရင်အသုံးများဆုံးသော acid တွေကိုတဲ့နော် some example ပေါ့နော်အချို့ကတော့ are list in the following table အောက်ပေါ်ပြပါစေရမှာနော်စာရင်းပြုစုထားပါတယ် acid teacher တို့နေ့စဉ်ဘဝမှာအသုံးများနေတဲ့ acid တွေကဘာတွေလဲဆိုတော့ sulfuric acid hydrochloric acid nitric acid phosphoric acid carbonic acid, citric acid, ethanoic acid ဒါဆိုရင် teacher တို့ formula လေးကြည့်ရအောင် sulfuric acid ရဲ့ formula က H2SO4 hydrochloric acid က HCl nitric acid က HNO3 phosphoric acid က H3PO4 carbonic acid က H2CO3 citric acid က C6H8O7 ဒါလေးကတော့တာရသမီးတို့နောက်ထပ်အသစ်ထပ်မှတ်ပေးရမယ်เนาะformula လေးဖြစ်ပါတယ်အပေါ်ကဟာတွေကတော့ရှေ့ခန်းနေတဲ့မှာမှတ်ထားပြီးသားเนาะ ethanoic acid CH3COOHသူတို့ကိုဘယ်နေရာတွေမှာ uses အသုံးများလဲဆိုတော့ sulfuric acid ကိုကြတော့ extraction of some metal such as copper ဟုတ်ပြီနော် copper လိုမျိုးပေါ့နော်ဥပမာဆိုပါစို့ metal အချို့ကို extraction ထုတ်လုပ်တဲ့နေရာတွေမှာသုံးတယ် manufacture of fertilizer ဒီကျတို့ဓာတ်မြေဩဇာထုတ်တဲ့အမြောက်အများထုတ်တဲ့နေရာတွေ detergent တွေဟုတ်ပြီနော်ဒီကျတို့detergent ထုတ်တဲ့နေရာတွေပေါ့နော်ဂျေးချွတ်တဲ့အခါမျိုးတွေမှာထုတ်တဲ့စက်ရုံတွေမှာသုံးများတယ်ပြီးတော့ paint ဆေးနော် paint ဆေးအိမ်တုပ်ဆေးဝါးတွေပေါ့နော်ပြီးရခါ rubber ဆိုတဲ့ teacher rubber အမြောက်များထုတ်တဲ့နေရာပြီးတော့ paper and pulp industry ဆိုတာက teacher တို့စက်ကူတွေနဲ့ဟုတ်ပြီနော် pulp industry ဆိုတာစက်ကူပြော့ဘတ်ထုတ်တဲ့စက်ရုံတွေနဲ့ပြီးရခါ car batteries တွေနဲ့ rust removal ဆိုတာတန်ကြေးတွေဖယ်ရှားတဲ့နေရာမျိုးတွေမှာဆိုရင်တော့ H2SO4 ပေါ့နော် sulfuric acid ကိုအသုံးများပါတယ်တဲ့ hydrochloric acid ကိုကြတော့ to help swimming pool be free of algae ပေါ့နော်be free of algae ဆိုတာ teacher algae တွေဘာဖြစ်တာလဲရင်းနှီးမတတ်ဖို့အတွက်ပေါ့နော် swimming pool တွေမှာဆိုရင် hydrochloric acid ကိုအသုံးပြုတယ် to make aqua reger for dissolving gold and platinum teacher တို့ပေါ့နော်ရွှေတွေနဲ့ platinum တွေကိုပျော်ဝင်စေဖို့အတွက် aqua reger ဆိုပြီးတော့ teacher တို့ hydrochloric acid ကိုအသုံးပြုပါတယ်အဲ့ဒီမှာဆိုရင် teacher တို့ကသူ့အချိုးစားနဲ့သူသုံးရတယ်ပေါ့နော် aqua reger ဆိုတာကဘလို့အရည်မျိုးလဲဆိုတော့ hydrochloric acid proportion တော့ teacher မမှတ်မိတော့ဘူးပေါ့နော် hydrochloric acid နဲ့ nitric acid ကိုအချိုးကျရောနှောပြီးတော့မှရလာတဲ့အရည်အဲ့ဒီအရည်ကကြတော့ aqua reger ဘာဖြစ်လဲဆိုတော့သူက
ရွှေပေါ့ဥမာဆိုပါစို့ကျတို့ရွှေထွက်တဲ့နေရာတွေမှာဆိုရွှေကျင်ရတယ်ကွာသူတို့ကကြောက်အခုလိုရွှေမကျင်တော့ပဲနဲ့အဲ့ဒီအရေးထဲမှာခုနကဟိုပေါ့နော်ရွှွန့်ပေါ့ရွှေပါတဲ့ရွှွန့်တွေကိုထည့်လိုက်တယ်ထည့်လိုက်ပြီးတော့ခဏလောက်အကြာတဲ့အခါမှာအနေထိုင်သွားတယ်အဲ့ကနေမှပြန်ပြီးတော့ဒီချက်တို့ကရွှေမှုန်လေးတွေကိုပြန်ခတ်ယူတာအဲ့လိုနီးနဲ့เนาะအဲ့လိုနီးတွေလုပ်တဲ့နေရာမျိုးတွေမှာဆိုရင်အသုံးများပါတယ်တဲ့ aguarita ကဲနောက်တစ်ခုက nitric acid HNO3 ကကြတော့ making fertilizer and explosive သူကဘယ်လိုမျိုးလဲဆိုတော့ဓာတ်မြေဩဇာတွေထုတ်တဲ့ညတွေပြီးရက explosive ဆိုတာပောက်ကွဲစေတဲ့ပစ္စည်းတွေပေါ့နော်ထုတ်တဲ့ညတွေမှာအသုံးပြုတယ်ပြီးတော့ to make aguarita ဆိုတာခုနကလိုပဲ a major of 1 part of the concentrated nitric acid က1ပေါ့နော် and 3 parts of the concentrated hydrochloric acid က3 1:3 ပေါ့aguarita ကိုဖြော်မယ်ဆိုရင်hydrochloric acid က3 စား nitric acid ကတစ်စားပေါ့နော် 1:3 ratio နဲ့ဖြော်ပြီးတော့ for dissolving gold and platinum ရွှေတွေနဲ့ platinum တွေကိုပျော်ဝင်စေတယ်ပျော်ဝင်စေပြီးတော့အဲ့ရနေမှပြန်ပြီးတော့ယူတာပေါ့နော်နောက်တစ်ခုက phosphoric acid H3PO4 သူ့ရဲ့ uses ကကြတော့ making fertilizer and RAS inhibitor သူကဘာလဲဆိုတော့ fertilizer ဆိုရယ်ဓာတ်မြေဩဇာတွေပြုလုပ်တဲ့နေရာနဲ့ and RAS inhibitor ဆိုတာဒီချက်တို့တန်ချင်းမတက်အောင်ကာကွယ်တဲ့နေရာမျိုးတွေမှာဆိုရင်တော့inhibitor အနေနဲ့အသုံးပြုပါတယ်နောက်တစ်ခုက carbonic acid တွေ carbonic acid ကကြောင့် in fizzy drink ဆိုတာကကျတို့ဒီပေါ့နော်အေးတွေမှာသုံးတယ်ဒီကျတော့ gas ပါတဲ့အေးဒီမှာ carbonic acid ကိုအသုံးများတယ်ပြီးတော့ citric acid ကကြတော့ကျတော့ in fruit juice အသီးနှံဖြော်ရည်တွေပြီးရက in the preparation of effervescent salts တွေဒီကျတော့ရေစုဆေးပြားတွေပေါ့နော်ရေစုဆေးပြားတွေမှာပါတယ်ပြီးတော့ as a food preservative ပြီးရကကြတော့ဒီကျတော့အစားအစာတွေကိုတာရှည်ကန်ဆေးအနေနဲ့သုံးတဲ့နေရာမျိုးတွေမှာအသုံးပြုပါတယ်တဲ့ခုနလည်းချက်ပြောပြီးသားပါဘာလို့လဲ pickle ဆိုတာကစားရည်စိမ့်တဲ့ဟာမျိုးတွေပေါ့နော်စားစာရည်တာရှည်ခံအောင်လို့စားရည်စိမ့်တဲ့ညအိမ်မှာအသုံးပြုရဲတဲ့နော်နောက်တစ်ခုက ethanolic acid နောက်ဆုံးတစ်ခုကတော့ in vinegar ရဲ့ဘာလဲဆိုတော့ဒီချက်တို့ vinegar တွေပေါ့နော် use in salad dressing ဆိုတာကဒီချက်တို့အတုပ်တွေမှာเนาะအတုပ်တွေကိုပြင်ဆင်တဲ့နေရာမျိုးတွေမှာဆိုလို့ရှိရင် vinegar ကိုအသုံးပြုပါတယ်ကဲဒါကတော့ဒီချက်ရှေ့မှာရှင်းထားတဲ့အကြောင်းအရာကို review question လေးပေါ့နော်ပြန်ပြီးဘယ်လောက်ထိနားလည်လဲဆိုတာကိုပြန်ပြီးစမ်းစစ်ထားတဲ့မေးခွန်းလေးတွေဖြစ်ပါတယ်ဒီ review question လေးကိုသားတို့သမီးကိုစူးစမ်းပြီးတော့ဖြေကြည့်ကြပါနော်ကဲနောက်တစ်ခုကဒီ acid မှာဆိုရင် 6.1 မှာဆိုရင်ဒီချက်တို့မှတ်ရမယ် key terms လေးတွေရှိပါတယ်။ဘာလေးလဲဆိုတော့ acid ပေါ့နော်ဒီမှာဆိုရင် acid ရဲ့ dissociation reaction ရဲ့ strong acid ရဲ့နော်အဲ့မှာဆိုရင် acid ကကြတော့ is a compound that dissolve in water to produce hydrogen ion H+ အဓိကတော့ဒီချက်တို့ acid ကရေထဲမှာပျော်ဝင်တဲ့အခါမှာ hydrogen ion H+ ကိုထုတ်ပေးပါတယ် proton ကိုထုတ်ပေးတယ်ပေါ့နော်dissociation reaction ဆိုတာဘာလဲတဲ့ dissociation reaction ဆိုတာ is a chemical reaction ဓာတုဓာတ်ပြုခြင်းဖြစ်ပါတယ် in which a compound break apart into 2 or more parts သူက drop out တစ်ခုကနေပြီး break ဆိုတာပြုတ်ကွဲသွားတယ် apart into 2 or more နှစ်ပိုင်းသို့မဟုတ်သုံးပိုင်းဒါတော့နှစ်ပိုင်းထက်ပိုတဲ့เนาะအစိတ်ပိုင်းတွေပြုတ်ကွဲသွားခြင်းကို dissociation reaction လို့ခေါ်ပါတယ်တဲ့ဒါကြောင့်မလို့ teacher တို့ HCl ဆိုရင် H+ နဲ့ Cl- ဆိုပြီးတော့နှစ်ပိုင်းဟုတ်ပြီเนาะပြုတ်ကွဲသွားတယ်။ကဲနောက်တစ်ခုက strong acid ဆိုရင်ဒီကျတော့အပြည့်နဲ့ acid ဆိုတာက is an acid that completely dissociate in water ရေထဲမှာဆိုရင်လုံးဝကိုပြည့်စုံတဲ့ dissociation ပေါ့နော်ဓာတုဓာတ်ပြုခြင်းဖြစ်တဲ့ and give ပြီးသွားတဲ့အခါမှာဒီကျတော့ acid လို့ပြောတဲ့အတွက် hydrogen ion ကိုပေးစွမ်းတယ်ပြီးတော့ a strong acid ရဲ့ molecule သူ့ရဲ့ molecule တွေက become ion in water ရေထဲမှာဆိုရင် ion လေးတွေဖြစ်လာပါတယ်ကဲနောက်တစ်ခုကကျတော့ weak acid အကြောင်း weak acid ကကြတော့လေအဲ့တိုင်းပဲ it's an acid that partially dissociate partially ဆိုတာတစ်သိတည်တာလင်းဓာတုဓာတ်ပြုခြင်းဖြစ်ပြီးတော့ in aqueous solution and give ဘာပေးလဲ hydrogen ion H+ ion ပေးပါတယ် most of these molecule အများစုသော molecule တွေက remain unchanged in the water ရေထဲမှာပြောင်းလဲခြင်းမရှိဘဲကျန်ရှိနေပါတယ်တဲ့ weak acid တွေမှာကြတော့ဒါကြောင့်မို့ partially dissociate လို့ပြောတာပေါ့ an acid solution acid solution here which contain the pure acid or predominantly large portion of the acid ဟုတ်ပြီနော်သူက pure acid လုံးဝ acid ကြီးပဲဒါမှမဟုတ်လို့ရှိရင် large portion of the acid နော် portion acid ပိုင်းများ proportion ပေါ့နော်သူရဲ့အချိုးအစားများပါဝင်တဲ့ဟာကို is called ဘာလို့ခေါ်လဲဆိုတော့ concentrated acid အားပြည့်တဲ့ acid လို့ခေါ်ပါတယ်
An acid solution which contain a relatively small amount of the acid ရဲ့ပမာဏကနည်းငယ်မျှတာရင်ပါဝင်နေဆိုရင်တော့ is called အဲ့ဒါကို dilute acid လို့ခေါ်ပါတယ်တဲ့အဲ့ဆိုရင် teacher တို့အခုဒီ key terms လေးပေါ့နော် key terms လေး6ခုကိုလည်းမှတ်ထားမယ်review question လေးကိုလည်းတခြားလေးပြန်ပြီးတော့ဖြေဆိုကြည့်မယ်ဆိုရင်ဒါတို့သမီးတို့အားလုံးဒီသင်ခန်းစာကိုနားလည်လာပါလိမ့်မယ်အားလုံးကိုကျေးဇူးတင်ပါ